နာမေကလည်းဝီမနေဝေးတယ်တောင်ရိုပြန်တန်းကလေးရှမ်းကလေးမမျိုးဤအဝေးဒီရေပြင်းနာကဝေးတို့ရဲ့ရွာလေးကိုလွမ်းတယ်ချင်နေရမပေးသေးလို့ကိုမရောက်ရင်တွေ့ရတွေလဲတွေ့လို့မလွမ်းမဆွေးနဲ့နော်မောင်လာရင်ကြတဲ့ကြောင်းလေးဝေးတီးဖို့ပေါင်းလေးလို့ပြောမယ်